ဒီကနေ့က26ရက်9လ2023မြောက်ကလာမှာတရားဘက်နောက်ဆုံးရက်ဟောကြားတဲ့အနတ္တဓမ္မဒုတိယအပိုင်းဝိပ္ပန္လာသအပိုင်းကိုဆက်ပြောမှာပေါ့ဝိပ္ပန္လာသခေါင်းစဉ်ရင်းနဲ့ပြောရခြင်းအကြောင်းရင်းကမိမိရဲ့အယူမှားအတိမှားအမှတ်မှားတွေကိုအကုန်လုံးကိုလွှတ်ချနိုင်ဖို့အတွက်ရည်ရွယ်ပြီးပြောတဲ့သဘောပါပဲအနတ္တဓမ္မကိုနာပြီးတဲ့အတိုင်းအတာတစ်ခုနာပြီးတဲ့အချိန်မှာအရာရာတိုင်းကမိမိဖြစ်ချင်သည်ဖြစ်စေမဖြစ်ချင်သည်ဖြစ်စေမိမိကျင့်တဲ့သည်ဖြစ်စေမကျင့်တဲ့သည်ဖြစ်စေတဏှာအဆက်ဆက်ကအတိတ်အကြောင်းအကျိုးအားလျော်စွာဖြစ်ချင်ရင်မဖြစ်ချင်ရင်ဖြစ်တဲ့နာတွေဟာတန်းစီပြီးတော့လောကရန်အနေနဲ့လူတိုင်းမှာဆိုင်ရာသူ့သဘောနဲ့သူဖြစ်ပြနေတာအနတ္တသဘောပဲအဲ့ဒီသဘောတရားလေးတွေကိုကိုကဘယ်လိုရှင်းဆက်ပြီးတော့နားလည်ရမလဲဆိုလို့ရှိရင်မြတ်စွာဘုရားရှင်ဟောထားတယ်တကယ်တမ်းကျတော့ဘဝရေလို့ဖြစ်တည်နေတာဆိုတာဒီပင်လျင်တဲ့ဒိဋ္ဌိဆိုတဲ့အယူအားဖြင့်၎င်းစိတ်ဆိုတဲ့အတိအားဖြင့်၎င်းတင်ညာဆိုတဲ့မှတ်သားမှုတွေသဘောအားဖြင့်၎င်းတကယ်မဟုတ်တာတွေကိုတကယ်ရေလို့အလိန်ခံနေရတာတဲ့လူတိုင်းဟာမိမိဘဝနဲ့မိမိရေလို့တကယ်မဟုတ်တာကိုအဟုတ်ရေလို့အလိန်ခံနေရတယ်အဲ့ဒီမှာခံစားချက်တွေလိုချင်မှုတွေအကြိုက်တွေအစွဲတွေနဲ့မိမိကအထင်ရောက်နေကြတာထင်လို့ရှိနေတဲ့လောကမိမိကယူနေမိလို့ရှိနေတဲ့လောကဒီတဘာဝကိုမိမိကအနတ္တရေလို့တဖြည်းဖြည်းလက်ခံနိုင်ခြင်းရဲ့နောက်မှာမိမိကလွတ်ချနိုင်ရမယ်မိမိရဲ့အရှိယူနေမှုတွေကိုလွတ်ချနိုင်ရမိမိရဲ့ခံစားချက်တွေကိုလွတ်ချနိုင်ရမိမိရဲ့အသိတွေကိုလွတ်ချနိုင်ရမိမိအစွဲတွေကိုလွတ်ချနိုင်ရမိမိရဲ့ဖြစ်တည်မှုကိုလွတ်ချနိုင်ရမယ်ဒီလိုလွတ်ချနိုင်မှုအတွက်မိမိရဲ့တဏ္ဍာမှာအထူးအားဖြင့်မိမိကိုချုပ်ကင်နေတဲ့မိမိကိုအထင်ရောက်စေတဲ့မိမိကိုချဲလည်နေတဲ့အရာတွေကဘာတွေလဲဒီနေရာမှာတယောက်ချင်းစီမတူတော့ဘူးကွဲပြားသွားပြီတယောက်နဲ့အယူတွေအစွဲတွေအတိတွေမတူဘူးတဲ့ရှိတာချင်းတော့တူတယ်ဒါပေမဲ့ဘယ်အရာတွေကမိမိကိုအထူးအဖြစ်ပူပန်စေပြီးတော့ဆွဲလန်းနေတာလဲတွေ့ညှိခြင်းအဖြစ်ဆွဲလန်းနေတာလဲနှစ်သက်ခြင်းအဖြစ်ဆွဲလန်းနေတာလဲမကျေနပ်ခြင်းအဖြစ်ဆွဲလန်းနေတာလဲမသိခြင်းအဖြစ်ဆွဲလန်းနေတာလဲဒါလေးတွေကြတော့ကွာသွားတယ်ဒါလေးတွေကွာသွားတဲ့အတွက်တယောက်ချင်းစီကမိမိရဲ့အညှိကိုမိမိကိုယ်တိုင်ဖော်ထုတ်ပြီးတော့လွှတ်ချနိုင်မှုကြိုးစားရမယ်ဒါပညာပိုင်းတွေရောက်လာပြီအဲ့တော့မိမိကိုမိမိလောကကြီးအနတ္တရေလို့လက်ခံနိုင်လာပြီဖြစ်တဲ့စိတ်ကလေးနဲ့မိမိရဲ့ဝိပဿနာဉာဏ်အရှိန်ကလေးရှိတော့မိမိရဲ့အတွင်းစိတ်ထဲမှာရှိနေတဲ့ခံစားချက်တွေကိုပေါ်ခွင့်ပေးလိုက်ရတယ်ကြွခွင့်ပေးလိုက်ရတယ်မိမိဉာဏ်နဲ့ထိတွေ့ခွင့်ပေးလိုက်ရတယ်ပေါ်လာပါသေးကြွလာပါသေးရှိနေတဲ့ရှိသလောက်ပေါ်ထွက်လာပါစေဒီသဘောလေးနဲ့မိမိစိတ်ကိုလျှော့ချလိုက်ပါစိတ်လျှော့တယ်မိမိစိတ်လေးကိုလျှော့ချလိုက်ပါမိမိစိတ်ရဲ့အတွင်းပိုင်းတွေကိုမိမိကြည့်လိုက်ပါ
ဘာလေးတွေကြံနေသေးလဲဘာလေးတွေကိုကြောက်ကြနေသေးလဲဘာလေးတွေကိုတောင့်တနေသေးလဲဘာလေးတွေပေါ်မှာမကျေနပ်နိုင်ဘူးလဲအတိတ်နဲ့ပတ်သက်တဲ့မရှိသောအတိတ်နဲ့ပတ်သက်တဲ့ဖြစ်ချင်ရင်မဖြစ်ချင်ရင်ဖြစ်ခဲ့ပြီဖြစ်သောအတိတ်နဲ့ပတ်သက်တဲ့မိမိရဲ့ကျေနပ်မှုမကျေနပ်မှုမိမိစုပ်ခိုင်ထားနေမှုလေးတွေကိုပေါ်လာရင်လဲပြန်လဲခံစားမနေတော့ဘဲနဲ့တိကမတ္တလေးနဲ့ကြွလာတဲ့အရာလေးတွေပေါ်မှာစိတ်ကိုလျှော့ပြီးတော့ခံစားကမတ္တလျှော့ချလိုက်ပါအနာဂတ်မှာဖြစ်နိုင်သေးတဲ့ဖြစ်လာမှာမိမိကြောက်နေတဲ့ဖြစ်လာခြင်းနေတဲ့မိမိရဲ့မျှော်လင့်ချက်တွေအစွဲတွေဖြစ်လို့မှုတွေဒါတွေကိုလည်းမဖြစ်လို့မှုတွေကြောက်နေတဲ့အရာတွေဒါတွေကိုလည်းမိမိစိတ်ထဲကနေစိတ်လျှော့ပြီးတော့စွန့်လွတ်ချလိုက်ပါမိမိရဲ့ပြစ္ဆုတ်ပံလေးဟာအတိတ်နဲ့အနာဂတ်မှာတောင့်တကြောင်းကြထားပြီးတော့အရှိယူထားပြီးတော့ယူမိုက်စွာနဲ့ခံစားနေတယ်ညှိတွယ်နေတယ်စုပ်ကိုင်နေတယ်မနဲ့မှားတဲ့အပေါ်မှာညင်းချက်ထုတ်ပြီးတော့၎င်းမိမိသိတော့မသိတော့အရာတွေမှာတောင့်တချက်ထားပြီးတော့၎င်းမိမိဖြစ်ချင်နေတဲ့အရာတွေပေါ်မှာမိမိမဖြစ်ခဲ့ဘူးတဲ့အရာတွေပေါ်မှာမိမိမကျေနပ်သေးတဲ့သဘောမဝသေးတဲ့သဘောဒီသဘောလေးတွေကိုမိမိကအာယုံပြုတ်ပြီးတော့ငါဘာတွေဖြစ်ချင်နေသေးတာလဲငါဘာတွေကြောက်နေတာလဲဒါလေးတွေကိုမိမိစိတ်ထဲမှာဖိတ်ခေါ်ပြီးတော့ပေါ်လာပါသည်ကြွလာပါသည်မိမိပြစ္ဆုတ်ပံတဲ့ကရှုညံလေးနဲ့ထိတွေ့သွားပါစေဒီလိုမျိုးဖိတ်ခေါ်ပြီးတော့မိမိစိတ်ထဲမှာကုံအောင်ရှုပြရမယ်သဘောကုံတဲ့အထိရှုပြရမယ်သဘောလွတ်ချပြရမယ်သဘောကျေနဲ့လက်ခံလိုက်ရမယ်သဘောတယောက်ချင်းဒီမတူပါဘူးများရှိတဲ့လူနည်းနည်းရှိတဲ့လူဒါတွေကြွားမယ်နည်းနည်းရှိတဲ့လူပေါ့ပရှိတဲ့လူဒါတွေကြွားမယ်တယောက်နဲ့တရားအဆင့်တန်းနေလည်းမတူနိုင်ဘူးဒါတွေနဲ့မဆိုင်ဘူးမိမိမှာဘာရှိသေးလဲနဲ့ပဲဆိုင်တယ်တကယ်တမ်းပြစ္ဆုတ်ပံရဲ့သဘောတဘာဝကိုသိပြီအတိတ်ပြစ္ဆုတ်ပံအနာဂတ်ဆိုတာတကယ်မဟုတ်တဲ့မျက်လက်သဘောကိုသိပြီဒီလိုဆိုမှတော့မိမိစိတ်နဲ့မိမိညဲတွေ့ညှိနေတဲ့သဘောဆင်းရဲနေတဲ့သဘောမလွတ်မြောက်တဲ့သဘောကနေမတွေ့ညှိတဲ့သဘောမခံစားတဲ့သဘောလွတ်မြောက်တဲ့သဘောစီကိုရောက်အောင်သွားရမယ်မိမိအညှိကိုမိမိဖြေရမယ်မိမိရဲ့မခံစားနိုင်ရရက်ဝန်းလေးတွေမိမိရဲ့ sensitive ဖြစ်တဲ့အရာလေးတွေမိမိ allergy ရှိတဲ့နေရာလေးတွေနိုင်ကျင်နေတာလားနိုင်ရမှကျင်တတ်တာလားရှုံးရမှကြောက်တာလားထင်ပေါ်ကျင်နေတာလားဘာဖြစ်ချင်နေသေးတာလဲဒါလေးတွေကိုမိမိကစိတ်လျှော့ပြီးတော့ပေါ်ခွင့်ပေးပြီးတော့တခါတည်းညှိမ့်သက်ရမယ်လွတ်ချရမယ်မိမိအညှိကိုမိမိဖြေရမယ်လျှော့ရမယ်အာယုံပြုတ်ကြည့်ပါဒီလိုအာယုံပြုတ်တဲ့အခါကျရင်တခါကျရင်မိမိကမိမိစိတ်နဲ့မိမိထပ်ပြီးတော့အညှိလေးတစ်ခုဖြစ်တတ်တာဘာလဲဆိုလို့ရှိရင်ဟောငါကြက်လက်ခံလိုက်ပြီဆိုရင်ကျေနပ်လိုက်ပြီဆိုရင်လွှတ်ချလိုက်ပြီဆိုရင်ဘလို့ဖြစ်မလဲဒီလိုအဝိဇ္ဇာနဲ့တကွစိုးရင်ပူပန်မှုလေးတွေဆင့်ပြီးတော့ဖြစ်တတ်သေးတယ်ဒါဟာတရားပြန်တွေးကြည့်မြတ်စွာဘုရားရှင်ကိုမယုံတဲ့သဘောပဲတဲ့ကြီးပြောရင်မြတ်စွာဘုရားရှင်ကိုမယုံတဲ့သဘောပဲမြတ်စွာဘုရားရှင်ကဟောထားတယ်
ပုဂ္ဂိုလ်တယောက်ဟာမိမိရဲ့အညစ်တွေမိမိရဲ့အပူတွေကနေလွတ်မြောက်သွားပြီဆိုရင်မိမိနဲ့ဆက်တဲ့မိမိနဲ့ပတ်သက်တဲ့မိမိနဲ့ကြောင်းကျိုးရှိတဲ့အရာအားလုံးပေါ်မှာတော့မှလွတ်မြောက်ခြင်းချမ်းသာခြင်းငြိမ်းအေးစေခြင်းရဲ့လို့မိမိကိုမှီပြီးတော့အပူမပေးတဲ့သဘောဒုက္ခမပေးတဲ့သဘောမိမိကနေတဆင့်လွတ်မြောက်စေလိုက်တဲ့သဘောပဲတကယ်တော့တဏှာမှာမိမိနဲ့ဆိုင်ရာပါရမီဖြည့်ဘက်တွေဆိုတာရှိတယ်မိမိကိုတစ်ဖက်သားကပါရမီဖြည့်ပေးနေရတယ်ဆိုရင်တော့မှမိမိပါရမီပြည့်သွားခြင်းအဖြစ်တစ်ဖက်ကပါရမီဖြည့်ပေးနေရခြင်းကငြိမ်းအေးသွားတယ်ဒီလိုတွေအထိမိမိကထိုးထွင်းပြီးနားလည်ရမယ်မိမိလွတ်မြောက်အောင်ကြိုးစားအထုတ်တယ်ဆိုတာအတ္တကြီးတာမဟုတ်ဘူးတဲ့မြတ်စွာဘုရားရှင်ဟောထားတယ်မိမိနဲ့ကြောင်းကျိုးဆူတောင်းရှိထားတဲ့လူတွေဟာကြောင်းကျိုးဆူတောင်းရှိထားသလောက်မိမိရဲ့တရားအထုံလေးကိုလည်းရသွားနိုင်ကြရှိတယ်မိမိအတိညာဉ်မြင့်သွားရင်မြင့်သွားသလောက်မိမိတရားမြင့်သွားရင်မြင့်သွားသလောက်မိမိရဲ့တရားဆွဲအားလေးတက်ရောက်ပြီးတော့တစ်ဖက်မှာလည်းတရားတက်ခံလေးတွေအထုံရသွားနိုင်ကြရှိတယ်ဒီလိုအကြောင်းကျိုးဆက်ဆက်မှုကောင်းကွက်လေးတွေအများကြီးရှိတယ်ဒါပေမဲ့မိမိကအစွဲဘက်ကအယူဘက်ကအပူဘက်ကပဲတွေးနေမိတဲ့အတွက်တခါလေကြရင်မိမိစိတ်ကိုမိမိလျှော့လို့မရတာမျိုးလေးရှိတတ်တယ်ဒီလိုမျိုးတိမြင်နားလေပြီးတော့တကယ်တမ်းကျတော့အားလုံးကောင်းဖို့ဘဲရည်လို့တိမြင်နားလေပြီးမြတ်စွာဘုရားရှင်ယုံကြည်ပြီးတော့လဲလွတ်ချအပ်တယ်အဲ့တော့မိမိစိတ်ထဲကအညစ်လေးတွေကိုမိမိအာယုံပြုတ်ပြီးတော့စိတ်ထဲကကျေနပ်လိုက်လက်ခံလိုက်အတိမတ်ပြုတ်လိုက်လွှတ်ချလိုက်ပါအဲ့ဒီအတိုင်းလေးဖော်ထုတ်ပြီးတော့လွှတ်ချပါကြိုးစားကြည့်ပါအတိတ်မှာဖြစ်ခဲ့တဲ့မြအာယုံလေးတွေပဲခံစားချက်ကလေးတွေပဲအထင်လေးတွေပဲပြစ္ဆုတ်ပံမှာလည်းခံစားချက်ကလေးတွေမျှပဲအာယုံလေးတွေမျှပဲအထင်လေးတွေမျှပဲအနာဂတ်မှာလည်းတကယ်တမ်းရှိမှာခံစားချက်ကလေးတွေပဲအထင်လေးတွေပဲအာယုံလေးတွေပဲရှိနေမှာအတိတ်ပြစ္ဆုတ်ပံအနာဂတ်အားလုံးကတကယ်တော့တူတူပဲအာယုံလေးတွေမှာဝသွားတဲ့သဘောလည်းမရှိဘူးအာယုံလေးတွေပါဆိုမှမိမိကတောင်းတရင်တောင်းတလောက်ကျေနပ်သွားတဲ့သဘောလည်းမရှိဘူးပြည့်သွားတဲ့သဘောလည်းမရှိဘူးမပြည့်နိုင်တာမပြည့်စုံနိုင်တာကိုတောင်းတတဲ့ပုဂ္ဂိုလ်ကဘယ်လိုလုပ်ပြည့်စုံနိုင်မလဲဒါကြောင့်မှတိလို့မှတာလျင်လွှတ်ချနိုင်တော့မှတာလျင်သူကပြည့်စုံသွားတဲ့သဘောလေးပဲငါလည်းမဟုတ်သူငါသူတစ်ပါးပုဂ္ဂိုလ်တစ်ပါးလည်းမဟုတ်ဘူးဆိုမှတော့ငါကံဒီပေါ်မှာလည်းတောင်းတကြောင်းကြမရှိနဲ့စိုးရင်ပူဆွေးမရှိနဲ့အတိတ်ကိုလည်းအရှိမယူနဲ့တော့ဗောအာယုံလေးတွေပဲခံစားချက်ကလေးတွေပဲပေါ်ပြက်လေးတွေပဲထင်အောင်ထင်မှားလေးတွေပဲအခုလည်းဒါပဲရှိတယ်အတိတ်ကလည်းဒါပဲရှိတယ်နောက်လည်းဒါပဲရှိလိမ့်အောင်မှာတော့သိကြတယ်မြတ်စွာဘုရားရှင်တင်ညာဝိပ္ပန္လာတစိတ်တဝိပ္ပန္လာတဒိဋ္ဌိဝိပ္ပန္လာတစိတ်အားဖြင့်မရှိတာကိုရှိတယ်ရဲ့လို့အလိန်ခံနေရတယ်တင်ညာမှတ်သားထားတဲ့အရာတွေငါဘယ်အချိန်ဘယ်နေရာမှာဘယ်သူနဲ့မိမိရဲ့တင်ညာတွေနဲ့လိန်ညာအလှည့်ပြားခံနေရတယ်ဒိဋ္ဌိအယူအားဖြင့်လိန်ညာလှည့်ပြားခံနေရတယ်မိမိကိုမိမိအထင်ရောက်မှုတွေနဲ့မာနအထင်ရောက်မှုတွေတကယ်မဟုတ်တော့တကယ်ထင်နေတာကိုပဲမာနပြောတာအထင်ရောက်မှုတွေနဲ့နှိုင်းရှင်နေတယ်နိုင်ကျင်နေတယ်ရှုံးခဲ့ရတာကိုမကျင်နဲ့ဖြစ်နေတယ်အတိတ်အကြောင်းရှိလို့အကုန်လုံးကဖြစ်ခဲ့တာတွေပါဆိုမှမိမိနဲ့မဆိုင်ပဲဖြစ်နေကြုံနေတွေ့နေရတာတွေဖြစ်ခဲ့တာတွေကြုံနေရတာတွေကြုံခဲ့ရတာတွေတွေ့ကြုံခဲ့ရတာတွေတခုမှမရှိဘူးကံကံရဲ့အကျိုးလေးလောက်နားလဲတယ်ဆိုရင်တော့မှတကယ်တမ်းကျတော့မိမိမှာကြုံလာသည်မြဖြစ်နေသည်မြဖြစ်ခဲ့သည်မြဖြစ်နေနိုင်ခြေရှိနေသေးသည်မြအားလုံးက
သူ့အကြောင်းရှိလို့အကျိုးတွေဖြစ်နေအကြောင်းမှလည်းငါမပေါအကျိုးမှလည်းငါမပေါအကြောင်းကလည်းအပုံရိပ်လေးတွေအထင်လေးတွေခံစားချက်လေးတွေပဲထင်အောင်ထင်မှားလေးတွေပဲထင်ရမြင်ရလေးတွေပဲအကျိုးကလည်းထင်ရမြင်ရလေးတွေပုံရိပ်လေးတွေအထင်လေးတွေခံစားချက်လေးတွေအရှိယူနေမှုလေးတွေဒါလေးတွေပဲရှိတာဒါအပြင်ယောဂီတွေကတခါကြရင်ဘာထပ်ဖြစ်တတ်သေးလဲဆိုတော့တရားတွေနိုင်ရင်နဲ့တရားတွေကလဲသွားတတ်တယ်ဟောတရားဆိုတာကဘလို့တရားရှုအောင်ကနေပြောထားတဲ့စကားကိုတရားလို့နားမလဲတော့ယုံကြည်ခြင်းနဲ့လမ်းဆုံးပြီးတော့ပညာမဖြစ်နိုင်တဲ့သဘောလေးတွေလည်းဖြစ်နေတတ်တယ်မြတ်စွာဘုရားရှင်ကတဘောပြောထားပြီးမဆွဲရင်လွတ်ပြီးတဲ့အစွဲကုန်ရင်ဘဝကုန်ပြီဒီလိုမျိုး short to the message လမ်းပေးထားတာလေးလည်းရှိတယ်ဓာတ်ရိုက်အားဖြင့်မိမိဉာဏ်ကပြည့်စုံသွားရင်ဆိုင်ရာမတ်ဖို့တွေဆိုတာကအစဉ်တိုင်းသွားရတယ်ရေလို့လေအတင်းစုပ်ကင်ထားရင်မှားနေမှာပေါ့အစွဲမစွန့်နိုင်လို့ဒါအစွဲစွန့်ခြင်းအစင်းစင်းအားဖြင့်ဉာဏ်ရင့်သွားတာဒီကူတာဆိုင်ရာဉာဏ်စဉ်နေနဲ့ဆိုင်ရာမတ်ဖို့တွေရေလို့ပြောထားတာဒါတွေပေါ်မှာလည်းပြန်ဆွဲပြီးတော့ငါဟာရနိုင်ပါပြီငါမရနိုင်သေးပါဘူးငါတော့အများကြီးလိုပါသေးတယ်ဟောဒီဟာတွေပေါ်မှာလည်းထပ်ပြီးတော့ cycle တွေများနေတတ်တယ်တရားရတယ်ဆိုတာဟိုလိုဖြစ်သွားမှဒီလိုဖြစ်သွားမှဒီလိုဖြစ်ရတာဟိုလိုဖြစ်ရတာဟိုလိုမှပြည့်စုံမှာပေါ့ဒီလိုမှပြည့်စုံမှာပေါ့အစွဲပေါ်အစွဲထင်ပြီးတော့အထင်မြင်ရနေနဲ့မိမိဉာဏ်နဲ့မတိတွေ့ပဲနဲ့တင်ညာတွေမှတ်သားထားတဲ့အပေါ်ဒီမှာထစ်နေထောက်နေရင်လေမိမိစိတ်ကမယုံမကြည်ဖြစ်နေရင်လည်းမရဘူးဖြစ်တတ်တယ်ဒါကြောင့်တရားကိုတကယ်ပြည့်စုံခြင်းတဲ့လူတွေဟာဒီလိုယူဆတွေးခေါ်တွေလည်းဖယ်ရမယ်မြတ်စွာဘုရားရှင်လက်ထက်ကတာဝိဋ္ဌိမှာ9ဂရေတော့တိုင်းလူပြည်သားတွေမှာ9ဂရေကတောတာပန်တရားကံအနာကံတွေတဲ့9ဂရေအရိယာကတတိုင်းတစ်မြို့လုံးမှာအရိယာပုဂ္ဂိုလ်တွေကအများကြီးပုံများနေတယ်ပုထုဇဉ်ပုဂ္ဂိုလ်တွေထက်ဒါပေမဲ့တူကိုဒီလိုပါပဲရောင်းဝယ်ဖောက်ကားပါပဲဒီလိုပဲတာမန်ပါပဲလွတ်မြောက်ခြင်းဆိုတာဉာဏ်ကိစ္စလွတ်မြောက်ခြင်းဆိုတာဉာဏ်ကိစ္စကိုတကယ်သိတယ်ဆိုရင်ကံကိစ္စတွေနဲ့မရောဖို့လိုတယ်သူ့နေရာနဲ့သူတရားကိုနားလည်ဖို့လိုတယ်ဒါနသီလအတွက်ပြောတဲ့အောက်တော်တရားတွေနဲ့တမာတိပညာအတွက်ဟောတဲ့အထက်တော်တရားတွေကိုမရောထွေးမရှက်တင်ဖို့လိုတယ်ဒီအတိတွေဒီအထင်တွေဒီယူဆတွေကိုလည်းလွတ်ချရမယ်ငါမဟုတ်ပါဘူးဆိုမှငါတရားလည်းမဟုတ်ငါအတိလည်းမဟုတ်ငါဘာသာလည်းမဟုတ်ငါဖြစ်တည်မှုလည်းမဟုတ်ငါအတိလည်းမဟုတ်မြတ်စွာဘုရားရှင်ဟောတာကငါမဟုတ်ကြောင်းကိုတေချာဟောထားတာငါရေးလို့ထင်မြင်ယူဆနေမိတဲ့မိမိရဲ့အလိန်ခံဘဝကိုဝိပ္ပန္လာတအဖြစ်ဟောထားတာဝိပ္ပန္လာတတွေကိုခွာလှန်ပြီးတော့မိမိတရားတွေမိမိပြည့်စုံခြင်းတဲ့လူအတွက်ကမိမိအတိအမြင်လေးတွေကိုပြောင်းပြီးတော့လွှတ်ချနိုင်ဖို့ပဲလိုတယ်ဒါကြောင့်မို့မိမိစိတ်ထဲမှာထင်မြင်ယူဆဆွဲလန်းစုပ်ကိုင်ညှိတွေ့တာတွေမှန်သမျှကိုလွှတ်ချပြီးတော့စိတ်ကိုလျှော့ချလိုက်ပါရှိနေတယ်လည်းပေါ်လာပါစေကြွလာပါစေထင်ရှားလာပါစေဆွဲယူလိုက်ပေါ်ခွင့်မပေးပဲဖိထားတာလဲအတ္တတစ်မျိုးနဲ့မိမိတရားကိုရှောင်နေတဲ့သဘောမျိုးလေးဖြစ်နေတတ်တယ်ဒါကြောင့်ပေါ်ခွင့်လည်းပေးရမယ်ထင်ရှားခွင့်လည်းပေးရမယ်ဒီဟာတွေကိုပြန်မတွေးကျင်ပါဘူးဟိုအကြောင်းတော့ပြန်မပြောပါနဲ့တေးချာပြန်တွေးကြည့်ပါလောကီကကလေးဆန်နေတတ်တယ်လောကုတ္တရာဆိုတာလူကြီးဆန်ဖို့လိုတယ်အဲ့အကြောင်းတော့ငါလာမပြောနဲ့ငါ့ကိုအဲ့ပုံစံမျိုးနဲ့တော့လာမပြောနဲ့ငါလုံးဝလက်မခံနိုင်ဘူးငါမကြိုက်ဘူးဒီဟာလေးတွေကမိမိတရားကိုပိတ်နေတဲ့အရာတွေရဲ့လို့မသိလို့တာမသိအောင်ဖြည်းဖြည်းချင်းကျင့်ယူနေရတာအရွယ်အားဖြင့်မိမိရဲ့ဟိုလိုမှကြိုက်တယ်ဒီလိုမှကြိုက်တယ်ကုဏဝုဒ္ဓဂုံကျေးဇူးအားဖြင့်ဟိုလိုဖြစ်ရမယ်ဒီလိုဖြစ်ရမယ်ဒီလိုမျိုးတွေကိုမိမိကဖြစ်နိုင်တာကို
လက်မခံမဖြစ်နိုင်တာကိုတောင်းတနေရင်လည်းမတရားလို့ခေါ်တယ်တကယ်တန်တရားကြွေးနဲ့ပတ်သက်လာပြီဆိုရင်မိမိကတကယ်လွတ်မြောက်ခြင်းတယ်ဆိုလို့ရှိရင်မိမိကြွေးကုန်ဆက်ရမယ်ဆိုတဲ့အတွက်ဟိုဟာတော့လက်မခံနိုင်ဘူးဒီဟာတော့လက်မခံနိုင်ဘူးဟိုဟာလေးတော့လုံးဝဖြစ်ခွင့်မပေးနိုင်ဘူးဒီဟာလေးတော့ဖြစ်ခွင့်မပေးနိုင်ဘူးဟိုဟာလေးတွေတော့မိမိကဖြစ်ချင်နေသေးတယ်ဒီဟာလေးတွေတော့ဖြစ်ချင်နေသေးတယ်ဒီစိတ်တွေပယ်ရမယ်တကယ်တော့မလိုချင်မှရတဲ့သဘောဆိုတာရှိတယ်စွန့်နိုင်မှလွတ်တဲ့သဘောဆိုတာရှိတယ်ဒီသဘောတွေကိုမိမိကတကယ်နင်လားငါလားဘုရားရှင်ဟောရတဲ့တရားတွေကိုတကယ်ယုံကြည်ဖို့လိုတယ်ဒီလိုမျိုးပြည့်စုံတဲ့အထိအားထုတ်ခြင်းနဲ့ဆိုရင်ဟိုလိုမှဒီလိုမှတွေကိုပေးရမယ်ဟိုဟာလက်မခံနိုင်ဒီဟာလက်မခံနိုင်တွေကိုပေးရမယ်ကြီးတာငယ်တာကျေးဇူးများတာကျေးဇူးနည်းတာတန်တရားမှာကိုကဘာသိလို့လဲတန်တရားနဲ့ရှင်ပြီးတော့ကိုကတကယ်သိလို့လားဘသူကဘလောက်ကျေးဇူးများခဲ့သလဲတန်တရားမှာဘသူကပိုကြီးတာလဲတန်တရားရဲ့အမှန်တရားကြီးကိုမြတ်စွာဘုရားရှင်လို့ကိုတကယ်ပဲသိနေပြီလားမိမိအသိနဲ့မိမိကြီးနေတတ်ကြတယ်အထင်ရောက်နေတတ်ကြတယ်ဒါဟူမာနလို့လည်းခေါ်တယ်မာနရဲ့ဖြစ်တတ်တဲ့အပိုင်းအစတစ်ခုပေါ့ဒါတွေကိုလည်းမိမိကလွှတ်ချရမယ်အကုန်လက်ခံလိုက်ရမယ်မိမိတဏ္ဍာမှာလာတောင်းနေတဲ့အကျွေးကြုံနေတဲ့လောကရန်ခံစားခဲ့ရတဲ့ခံစားချက်ဖြစ်ချင်နေတဲ့ဖြစ်ချင်မှုကိုယ်စိတ်နဲ့တောင်ကိုပိုင်လို့လားဒါကြရင်မိမိစိတ်နဲ့မိမိဒုက္ခရောက်နေတာရှိတယ်သူများစိတ်ကိုဟိုလိုဖြစ်စေခြင်းနဲ့ဒီလိုဖြစ်စေခြင်းနဲ့ဒီလိုရမယ်လို့ထင်သလားကိုယ်စိတ်ကိုတောင်မှကိုမပိုင်မဲနဲ့ကိုယ်စိတ်နဲ့ကိုအစင်မပြေလို့ညစ်ညူးနေလို့တောင်တခါလေကြရင်မှတ်မရဖြစ်နေတဲ့အနေအထားကနေမိမိကသူများစိတ်ကိုပါဟိုလိုဖြစ်စေခြင်းနဲ့ဒီလိုဖြစ်စေခြင်းနဲ့ဘယ်သူဘယ်ဝါတော့ဘယ်လိုလေးဖြစ်ပါသည်ဒီလိုလုပ်လို့ဘယ်ရမလဲဒါပေမဲ့လုပ်လို့မရဘူးလည်းမဟုတ်ဘူးတကယ်တမ်းသာမိမိပေါ်မှာအကြောင်းကျိုးရှိခဲ့ဘူးတယ်မိမိနဲ့ဆက်ဆက်မှုရှိတယ်မိမိနဲ့ဆူတောင်းဘက်မှန်တယ်ဆိုရင်တေးကြတယ်မိမိငြိမ်းအေးရအောင်တကယ်သွားအနောက်ကနေပါလာတယ်မိမိတကယ်လွတ်ရင်သူလည်းလွတ်မြောက်ရအောင်တကယ်ပါလာမှာပေါ့ကြောင်းကျိုးဆက်ဆက်မှုရှိတယ်ဆိုရင်တေးကြတယ်တရားတွေအားထုတ်တဲ့ရှင်းချက်တဲ့ဘဝတွေမှာတော့လာပြီးတော့တွေ့ကြုံပေါင်းတင်ဆက်ဆံနေရတဲ့ပုံကိုယ်တွေဟာကြောင်းကျိုးမဲ့မဟုတ်ဘူးကိုယ့်ပေါ်မှာအခုစိန်ကားနေတယ်ဆိုတာကသူကအနောက်ကနေနေပြီးမိမိပါရမီအရင်ပြည့်ဖို့အတွက်တွန်းအားပေးနေတာဖြစ်နိုင်တာပဲမိမိပါရမီတကယ်ပြည့်တဲ့အခါကျရင်သူ့ပါရမီပြည့်သွားအောင်ကိုကစကားလေးလိုအပ်တဲ့စကားလေးကတခွန်းဆိုတခွန်းပဲမိမိဉာဏ်ပညာတကယ်ပြည့်စုံလာလို့မိမိပါဝါတကယ်ရှိလာရင်တပတ်တော့ဆွဲခေါ်ဖို့ဆိုတာစကားလေးတခွန်းနဲ့လည်းဖြစ်သွားနိုင်တယ်ဒီသဘောတွေကိုနားလေရမယ်မိမိလိုချင်တာလေးရမှတရားကိုဖြောင်းဖြောင်းအားထုတ်နိုင်မယ်လွဲနေတယ်အလိုပယ်မှရမယ်တရားကိုအလိုနဲ့တကွဘယ်ရမလဲမလိုချင်ရမယ်တဘောတော့ယုံကြည်ထားဖို့လိုတယ်မိမိစိတ်ထဲမှာဘလို့မှဖြစ်ချင်တယ်ဘာလေးတော့လိုချင်နေသေးတယ်ဘာလေးပြီးတော့တရားအားထုတ်မယ်မဟုတ်ဘူးတရားအားထုတ်လိုက်တဲ့အခါကျမှမိမိလိုချင်တာလေးပြည့်သွားတတ်တဲ့သဘောရှိတယ်မလိုချင်တော့လို့အလိုပြည့်တာတပိုင်းတကယ်ကိုအလိုပြည့်သွားတာတပိုင်းလောကရဲ့ဆုလက်အနေနဲ့လောကကြီးမှာလူတွေဟာမလိုချင်တဲ့လူကိုပေးချင်ကြတယ်ပြည့်စုံတဲ့လူကိုစီးကပ်ချင်ကြတယ်ဒီသဘောပဲမိမိဘဝမှာလိုချင်နေတဲ့အရာတွေဟာအလိုသိမ့်လိုက်တော့မှပြည့်စုံသွားနိုင်တဲ့သဘောတွေလည်းရှိနေတယ်ဒါတွေလည်းသိမြင်လွှတ်ချနိုင်ဖို့လိုတယ်တခါလေကြာရင်လွှတ်ချဖို့ဆိုတာသိမြင်မှုလေးတွေလိုအပ်နေတဲ့အတွက်သိမြင်ခေါင်းစရာလေးတွေကိုဦးဇင်းကပြောပြတာပါဒီလိုတကယ်သိမြင်လာနိုင်တယ်ဆိုရင်မိမိကိုယ်ကိုမိမိရတော့လွှတ်ချဖို့ကအရေးကြီးဆုံးပါပဲအခုပြောသလောက်ဆိုရင်လွှတ်ချဖို့အတွက်ကြောင်းကျိုးခိုင်လုံလောက်ပြီလို့ထင်တယ်ဒီနေရာမှာတော့ကိုယ်လက်နဲ့ကိုယ်ပဲကိုယ်အညီကိုဖော်ထုတ်ပြီးတော့လွှတ်ချဖို့ကြိုးစားပါစိတ်ကိုလျှော့ချမယ်အားလုံးကျေနပ်လိုက်တော့မယ်ဆိုတဲ့မနတိကာရနှလုံးသွင်းလေးနဲ့အားလုံးကိုလက်ခံလိုက်တော့မယ်ဆိုတဲ့မနတိကာရနှလုံးသွင်းလေးနဲ့အားလုံးပေါ်မှာအတိမတ်ပြုလိုက်တော့မယ်မနတိကာရနှလုံးသွင်းလေးနဲ့မိမိရဲ့အရှိယူထားမှုတွေအားလုံးလွှတ်ချလိုက်ပါဘယ်အချိန်မှာဘယ်နေရာမှာဘယ်သူတွေနဲ့ဘာလုပ်နေတယ်မိမိကိုယ်ကိုမိမိအရှိယူတရားထိုင်နေတယ်ဆိုတာပါလွှတ်ချလိုက်အကုန်လုံးရှော့ချပြီးတော့လွှတ်ချလိုက်
မိမိစိတ်ကလေးမှာတင်ကြံနေတာတခုမှမရှိအောင်အကုန်လုံးကိုလက်ခံခွင့်လွတ်အတိမတ်ပြုကျင့်နဲ့လိုက်မယ်ရေလို့စိတ်ကလေးကိုလျှော့ချပြီးတော့မိမိလွတ်မြောက်မှုအတွက်မိမိနိဗ္ဗာန်ကိုစေလွတ်တော်စိတ်နဲ့ကြိုးစားကြည့်လိုက်ပါခဏလေးကြိုးစားကြည့်ကြမယ်လွတ်ချတယ်လွတ်ချတယ်လွတ်ချတယ်ပြစ္ဆုတ်ပံတဲ့လေးကိုလည်းမိမိကပိုင်းခြားကြည့်ခဲ့ပူးပြီးပြီပြစ္ဆုတ်ပံတဲ့လေးကိုတကယ်ကြည့်မယ်ဆိုရင်ငါလို့မပြောနဲ့ဘာရယ်လို့တောင်တုံးလို့မရတဲ့တဲ့တော့ပြစ္ဆုတ်ပံတဲ့လေးမှာဘာမှမဟုတ်တဲ့ထင်အောင်ထင်မှားသဘာဝလေးတာရှိတာကိုမိမိကညံလေးနဲ့ပိုက်စိတ်တိုက်ပြီးတော့ကြည့်ခဲ့ပူးပြီးပြီဘာဘာမဟုတ်တာလေးတွေပေါင်းဆက်ပြီးတော့ဘာရယ်လို့ထင်နေတဲ့အထင်နဲ့ရှိနေတဲ့အယူနဲ့ရှိနေတဲ့လောကတန်တရားအကြောင်းကိုလည်းသိပြီအခုလဲဒါပဲရှိပါတယ်ဆိုမှနောင်လဲဒါပဲရှိမှတေးကြတယ်အရင်ကလည်းဒါပဲရှိခဲ့တယ်ဘယ်အရာကိုတွေ့နေအောင်ပါလဲဘယ်ဟာကိုအရှိယူနေအောင်ပါလဲဘယ်အရာကိုမလွတ်ချနိုင်ဖြစ်နေအောင်ပါလဲတကယ်မှမဟုတ်ပဲခန္ဓာဝင်ချသွားတော်မူဖြစ်တဲ့ဘုရားယဟန်တွေကိုအာယုံပြုကြည့်ပါအခုခန္ဓာဝင်ချပြီဆိုရင်ကိုပဲအခုတန်တရားတွေကထွက်လိုက်တဲ့အချိန်မှာအိမ်မက်ကနိုးထသလိုတန်တရားဆိုတာအိမ်မက်တစ်ခုလိုပဲပျောက်ကွယ်သွားခဲ့ပြီမိမိလည်းတစ်ချိန်ကိုကိစ္စကိုလက်စသိမ်းပြီးတော့ကိုဘဝကိုငြိမ်းသွားတဲ့အခါကျရင်မိမိဖြစ်တည်နေတာဖြစ်ခဲ့တာဖြစ်နေတာတွေအားလုံးကအိမ်မက်ပါပဲအိမ်မက်ပါဆိုမှတကယ်မဟုတ်ဘူးလူတိုင်းအိမ်မက်ပဲဘူးကြတယ်အိမ်မက်ထဲမှာအမြင်တွေအကြားတွေအနက်တွေအရသာတွေရှိတယ်တကယ်အတိုင်းပဲဒါပေမဲ့အိမ်မက်ကနိုးတဲ့အခါကျတော့ဘာမှလည်းမရှိဘူးတလုံးတစ်ပါးမကြံဘူးအကုန်လုံးကပျောက်ကွယ်သွားတာအိမ်မက်ကအိမ်မက်လိုပဲပျောက်ကွယ်သွားတာအိမ်မက်ထဲမှာအိမ်မက်မှန်သိရင်အိမ်မက်ကနိုးသွားသလိုမိမိဘဝကိုမိမိကအိမ်မက်နေမှန်သိဖို့လိုပြီတကယ်တော့မိမိဖြစ်တည်နေရတာကြီးကအိမ်မက်ထဲမှာဖြစ်တည်နေရတယ်လို့ပဲထင်အောင်ထင်မှားကြီးပဲဘယ်ရတကယ်ရှိလို့လဲမြင်တရားရောင်ကြားတရားရောင်ခံစားတရားရောင်ရှိတရားရောင်နေနဲ့အလိန်ခံနေရတဲ့ဘဝတင်ညာတွေနဲ့လှည့်ပြားခံနေရတဲ့သဘာဝတန်တရားဆိုတာလည်းတကယ်တော့မရှိဘူးအခုတော့ထင်အောင်ထင်မှားပါဆိုမှပြစ္ဆုတ်မှတဲ့ခင်အောင်ထင်မှားအခုငြိမ်းရင်အခုတိမ့်တယ်တန်တရားဆိုတာအရှိကြီးလည်းမဟုတ်ဘူးတိုလေးလည်းမဟုတ်ဘူးဒါပဲဒါကိုပဲအရှိယူနေတော့အရှိနေတာပေါ့ဒါကိုမရှိမှန်းသိရင်မရှိတော့ဘူးပေါ့ဒါပဲတကယ်တမ်းခံစားခြင်းစရာတွေ့ထိခြင်းစရာဒီအာယုံ6ပါးဒါပဲရှိတာဒီအာယုံ6ပါးကိုပဲမိမိကတကယ်အလိုမရှိတော့ရင်အခုမလိုခြင်းအခုငြိမ်းတဲ့သဘောပဲတန်တရားဆိုတာကအခုအိမ်မက်မှန်းသိအိမ်မက်ကအခုနိုးသွားသလိုပဲအခုတန်တရားကိုတကယ်ဘာမှမဟုတ်တာကိုမဟုတ်မှန်တကယ်သိရင်အခုသိရင်အခုငြိမ်းတဲ့သဘောပါပဲလွတ်ချတယ်ဒါကြောင့်နိုးထလိုက်ပါလွတ်ချလိုက်ပါမကြည်မနဲ့လည်းမဟုတ်ဘူးကြည်ကျင်နဲ့လည်းမဟုတ်ဘူးကျင်နေချင်းမကျင်နေချင်းကင်းစွာနဲ့အကုန်လုံးကိုလက်ခံသိမြင်ပြီးတော့လွတ်ချလိုက်ရမှာတကယ်မှမဟုတ်ပဲတကယ်မဟုတ်ဘူးတကယ်မဟုတ်ဘူးဒီလိုလဲနှလုံးသွင်းရမယ်တကယ်မဟုတ်တဲ့အရာတွေကိုတကယ်ဟုတ်တယ်လို့ထင်နေတဲ့အတွက်တကယ်ရှိတဲ့ရောင်ဖြစ်နေတဲ့လောကကနေနိုးထဖို့အတွက်ဆိုရင်တကယ်မဟုတ်တာကိုတကယ်မဟုတ်မှန်းသိပြီးတော့တကယ်မဟုတ်ဘူးရဲ့လို့လွတ်ချနိုင်ရမယ်
ဒါတွေကတကယ်မဟုတ်ဘူးတကယ်ကြုံနေရတာမဟုတ်ဘူးတကယ်ကြုံခဲ့တာမဟုတ်ဘူးတကယ်ကြုံနေရမဟုတ်ဘူးတကယ်ကြုံအောင်မှာမဟုတ်ဘူးမိမိစိတ်အထင်ကပွားစီဖြစ်တည်နေတဲ့အိမ်မက်တွေမိမိစိတ်အထင်ကြောင့်ပွားစီဖြစ်တည်နေတဲ့အိမ်မက်ဆန်ဆန်တွေပါတကယ်ကိုမဟုတ်ပါဘူးဒါကြောင့်လွတ်ချရမယ်လွတ်ချနိုင်အောင်ကြိုးစားရမယ်စိတ်ကိုလျှော့ပြီးတော့အကုန်လုံးကိုလွတ်ချကြည့်လိုက်ဖရာယဟန္တာတို့ရောက်အပ်တဲ့ဝိမု ക്തി လွတ်မြောက်မှုဆိုတာလွတ်ချလိုက်ရင်လွတ်မြောက်သွားတာပဲမိမိကမလွတ်ချနိုင်တဲ့အတွက်ဝိမု ക്തി နဲ့ဝေးနေတာအခုလွတ်ချနိုင်ရင်အခုဝိမု ക്തി ပဲပေါ့အခုလွန်မြောက်နိုင်ရင်အခုလွတ်မြောက်သွားတာပဲပေါ့ပညာနဲ့သိမြင်လွတ်မြောက်ရမယ်ပညာနဲ့သိမြင်လွတ်ချနိုင်ရမယ်ဝိမောက္ခလွတ်ချခြင်းလွန်မြောက်ခြင်းဒီပါဠိတော်တွေကိုပဲဦးဇင်းကမြန်မာပြန်နဲ့ပြောနေတာဘုရားမဟောခဲ့တာတွေကိုအဟုတ်ဟောနေတာမဟုတ်ဘူးမြတ်စွာဘုရားရှင်ကဒါတွေကိုဟောပြီးသားဒါပေမဲ့ဓာတ်ရိုက်မသိနိုင်သေးတဲ့လူတွေကဒါနသီလနေနဲ့ဆင့်ပြီးတော့ပြောနေဟောနေရတာတဖြည်းဖြည်းရင့်အောင်စားစရာမရှိလို့ဒါနမကြမ်းမာသေးတဲ့လူတွေကသီလအခုကဒါတွေပြည့်စုံနေပြီကောင်းခြင်းတွေအားလုံးနဲ့ပြည့်စုံနေပြီသိနိုင်ခြင်းတွေအားလုံးနဲ့ပြည့်စုံနိုင်နေပြီလွတ်ချနိုင်ခြင်းတွေနဲ့ပြည့်စုံနေပြီမိမိကလွတ်ချဖို့ပဲလိုအပ်တယ်ဒါကြောင့်လျှော့ချလိုက်ပါလွတ်ချလိုက်ပါစိတ်တွေရုပ်တွေကိုလျှော့အဆုံးတုံး0 setting လျှော့ချလိုက်ဒါပဲတုံညဖြစ်သွားအောင်လျှော့ချတယ်ကွာဘယ်အောင်မှမယူနဲ့တော့တုံညတဝိမောက္ခပေါ့စိတ်ထဲမှာဘာမှမထားနဲ့တော့စေတောဝိမောက္ခပေါ့အားလုံးသိမြင်နားလည်ပြီးတော့မဟုတ်တာမဟုတ်မှန်းသိပြီးတော့လွတ်ချလိုက်တယ်ဒါကိုပဲပညာဝိမောက္ခပေါ့စကလုံးတွေရဲ့အနက်ကရှင်းရှင်းလေးပါကြင်ကြံခြင်းနဲ့ပဲပြည့်စုံရမှာစကလုံးအပြည့်ကတော့ပိဋကတ်သုံးပုံအလွတ်ရအောင်မပြည့်စုံကြင်ကြံခြင်းကတော့လွတ်မြောက်ခြင်းမှာပြည့်စုံခြင်းရှိတယ်လွတ်ချလိုက်ရင်လွတ်မြောက်ပြီလွတ်မြောက်ခြင်းအတွက်လွတ်ချခြင်းကအကျိုးပဲလွတ်ချနိုင်ဖို့အတွက်သိမြင်အောင်ပြောပြနေတာစိတ်တွေရုပ်တွေလျှော့ချလက်တွေ့လေးကျင့်ကြံကြမယ်အချိန်နည်းနည်းပဲကြံတော့တယ်ညောင်းရင်ပြင်လို့ရတယ်ပြောင်းလို့ရတယ်ပြဿနာမရှိဘူးပေါ်ပါပဲစိတ်အလုပ်စိတ်မှာပဲလုပ်ကြမယ်စိတ်တွေကိုလျှော့ချ9 မိနစ်လောက်ပဲအချိန်ကြံတော့တယ်ရုပ်တွေကိုလျှော့ချဖြစ်တည်မှုတွေအကုန်လုံးဆွန့်လွတ်ဘယ်အချိန်ဘယ်နေရာဘယ်သူတွေနဲ့ဒါတွေပါအကုန်ဆွန့်လွတ်တရားထိုင်နေတာဟုတ်ပါငါတရားထိုင်နေတယ်ရေးလို့ပါမယူနဲ့ငါပါနေမှာဆိုလို့0 setting ချမယ်လွတ်ချမယ်လျှော့ချမယ်တကယ်မဟုတ်ဘူးဒါတွေအလုံးထင်အောင်ထင်မှားတယ်တကယ်မဟုတ်ဘူးတကယ်မဟုတ်တာကြီးကိုတကယ်ဟုတ်တယ်ထင်နေအမြင်မှားပေါ့တင်ညာဝိပ္ပန္နသပေါ့တင်ညာဝိပ္ပန္နသနေရုံထွက်မယ်တင်ညာတွေကိုအရှိမီဘူးတင်ညာတွေမှာအတောင့်တင်မခံဘူးမညှိတွယ်ဘူးအကုန်လျှော့ချပါလွတ်ချလိုက်ပါတကယ်မဟုတ်တဲ့လောကနေထွက်မြောက်လိုက်ပါဉာဏ်နဲ့ပဲထွက်မြောက်လို့ရတယ်ကိလေသာရဲ့ထင်အောင်ထင်မှားပြုမှုပေါ်မှာမိမိစိတ်ကလေးကတောင်းတင်မနေပါစေနဲ့စိတ်တွေကိုလျှော့ချပါရုပ်တွေကိုလျှော့ချပါအာယုန်တွေကိုလွတ်ချပါတိကာမတ္တလေးနဲ့ဇောတွေကိုလျှော့ချလိုက်ပါ
တိတ်ပြစ္ဆုတ်ပံအနာဂတ်ကာလကိုရှိမယူနဲ့ငါတန်နေရာထဲမှာရှိနေတဲ့လူကိုပါအရှိမယူနဲ့ငါဘာဖြစ်ကျင်တယ်မဟုတ်ငါရှိနေတယ်လို့ကအရှိမယူနဲ့တိကမတ္တနဲ့လွှတ်ချတကယ်မဟုတ်တဲ့အရာကနေလွတ်မြောက်လိုက်ပါစိတ်ကလေးတွေကိုလျှော့ထားပါအချိန်နည်းနည်းပဲကြံတော့တယ်မိနစ်ပိုင်းပဲကြံတော့တယ်မိမိကိုယ်ကိုမိမိတန်တရားနေရအောင်ထုတ်ဆောင်မယ်ဘယ်ရာမှဘာမှမဟုတ်ဘယ်ရာမှတကယ်မဟုတ်ဘူးဘယ်တုန်းကမှလည်းဘာမှမဟုတ်ခဲ့ဘူးဘယ်တုန်းကမှလည်းတကယ်မဟုတ်ဘူးနောက်လဲဘာမှဟုတ်မှာမဟုတ်ဘူးနောက်လဲတကယ်ရှိနေအောင်မှာမဟုတ်ဘူးကာလ၃ပါးနေလွတ်မြောက်လိုက်ပါနိဗ္ဗာန်ကိုစေလွတ်တော့အတိလို့ခေါ်ပါတယ်လွတ်ချတယ်တကယ်မဟုတ်တဲ့လောကကနေလွတ်ချတယ်တကယ်မဟုတ်တဲ့အရာတွေကိုလျှော့ချတယ်တကယ်မဟုတ်တဲ့အရာတွေကိုလွတ်ချလိုက်ပါချိန်စေ့ပါပြီ